ဒီနေ့ရဲ့တင်ပြချက်ဟာသောကြောင့်နေမှာမွေးဖွားသူတွေအတွက်လာမယ့်2020ခုနှစ် February လအတွက်အထူးသတိပြုရမယ့်အလွန်ပြင်းထန်တဲ့သတိပေးချက်တစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီအကြောင်းအရာကိုအလေးနက်ထားပြီးအာရုံစိုက်နားထောင်ပြီးချက်ကိုတိုက်တွန်းလိုပါတယ်။ကဲဒီတင်ပြချက်မှာတော့2020ခုနှစ်ဖေဖော်ဝါရီလမှာကြုံရနိုင်တဲ့ပြင်းထန်တဲ့အန္တရာယ်တွေအကြောင်းအသေးစိတ်ပြောပြသွားမှာဖြစ်တယ်လို့အဲ့ဒီအန္တရာယ်တွေကိုချော်လွှားနိုင်ဖို့လိုက်နာရမယ့်ရှေးရုပ်အစင်လာရတရားနီးလန်းကြီးကိုလည်းတိတိကျကျလက်ညွှန်ပေးသွားမှာဖြစ်ပါတယ်။ဒီလာဟာမိမိကိုယ်တိုင်အယုံကြည်ဆုံးလူတို့ရဲ့တက်ချင်းကိုခရနိုင်တဲ့အတန်းနဲ့ရိုင်ဆိုင်ရမယ်လားဖြစ်တယ်လို့ဆိုပါတယ်။ဒီစကားကအင်မတန်လေးနဲ့ပြီးအထူးသတိပြုရမယ့်အချက်ပါပဲ။ဟုတ်ပြီ။အရင်ဆုံးဒီအန်ဒီရဲ့အရင်မိကဘဲကလာတယ်လဲဆိုတာကြည့်ကြရအောင်။တောကြသားသမီးတွေရဲ့အားသာချက်ထီတဲ့စကားပြောစွမ်းရည်နဲ့လူတွေကိုယုံကြည်လွယ်မုန်းကပဲဒီလာမှာတို့တဲ့အကြီးမားဆုံးချင်းချောက်မှုထက်ဘလို့ပြောင်းလဲလာမလဲဆိုတာကိုလေ့လာကြည့်ကြပါစို့။အဓိကအန်ဒရီကတော့ဒါပါပဲ။လာမယ့်2020ခုနှစ်ဖေဖော်ဝါရီလမှာတောကြသားသမီးတွေအကျသူတို့ရဲ့ကိုယ်ပိုင်စကားလုံးတွေကသူတို့ကိုပြန်တိုက်ခိုက်မဲ့လက်နက်တွေဖြစ်လာပါလိမ့်မယ်။ပြီးတော့သူတို့ရဲ့ပင်ကိုအရေးသွေးထီတဲ့လူမှုဆက်ဆံရေးကောင်းမွန်မှုကအကြီးမားဆုံးအားနည်းချက်ဖြစ်သွားနိုင်ပါတယ်။ဂုဏ်သိက္ခာပိုင်းမှာလည်းထိခိုက်မဲ့နေမိတွေရှိနေပါတယ်။ကောင်းစီခြင်းနဲ့စေတနာနဲ့ပြောတဲ့စကားတွေကိုလုံးဝကိုအတိတ်ပဲလွဲမှစွာကောက်ယူခံရမယ်။ကိုယ်စကားကိုလှည့်ဖျပြီးလူပုံအလဲမှာအဆက်ရအောင်လုပ်တာမျိုးတွေကြုံရနိုင်တယ်။အယုံကြည်ဆုံးမိတ်ဆွေတွေကကိုယ့်ရဲ့လွှဲဝချက်တွေကိုဖောက်တိချလိမ့်မယ်။အတင်းအဖျင်းတွေလောက်ကျန်ဆက်လက်နေလေအလွန်ပေါ်များနေပါလိမ့်မယ်။ဒီလအတွက်အရေးကြီးဆုံးလိုင်းနာရမယ့်အချက်ကတော့သူတစ်တစ်ပါးကိစ္စတွေမှာလုံးဝကိုဝင်မဆွတ်ဖတ်ဖို့ပါပဲ။အာမခံပေးတာမျိုးပွဲစားလုပ်တာကြားထဲကနေဝင်ပြီးဖြန့်ဖြေးတာမျိုးတွေလုံးမိလိုက်တာနဲ့သူများပြဿနာတွေအားလုံးအကိုခေါင်ပေါ်ကိုအကွန်ရောက်လာပါလိမ့်မယ်။ကဲအခုဒီအထီကအန်တီရဲ့ကစာထဲမှာပဲရှိတာမဟုတ်ဖဲလက်တွေ့ဘဝရဲ့အရေးကြီးတဲ့ကန္တာတွေဖြစ်တဲ့အလုံးအကိုင်းငွေကြေးအချစ်ရေးနဲ့ကျမကြီးတို့မှာဘယ်လိုပုံစံမျိုးနဲ့ထိခိုက်လာနိုင်မလဲဆိုတာကိုတစ်ခုချင်းစီဆက်ပြီးကြည့်ကြရအောင်အနောက်ကိုင်းနဲ့ပတ်သက်ရင်လက်ဖော်ကိုင်ဖက်တီအားအထက်လူကြီးစီမှာကိုမကောင်းကြောင်းဒီအသေးဖြတ်စကားဒီပြောဆိုတာမျိုးတွေလောက်လာပါလိမ့်မယ်ကိုစ조사ပန်းစားလောက်ထားတာတွေကိုတမင်မြက်ွယ်ပြုခံရမယ်ယာထူးကြတာအလောက်ကနေထုတ်ပယ်ခံရတာမျိုးအထိပြင်းထန်တဲ့အန်တယ်ရှိနေပါတယ်စီးပွားရေးလုပ်ငန်းရှင်တွေတက်ဆိုရင်ရှယ်ယာလုပ်ငန်းတွေကလိမ်လည်မှုတွေအခုခံရတာတွေအထိဖြစ်နိုင်ပါလေအထူးသဖြင့်အမှုပညာနဲ့အလအပါဆိုင်ရာလုပ်ငန်းတွေအတော်လေးကျဆင်းနေပါလိမ့်မယ်ငွေချေးကိစ္စမှာတော့ဝင်လာတဲ့ငွေတွေကအပေါက်နဲ့အိုးလိုပဲလုံးဝမမြဲပဲမထီမပဲပြန်ထွက်သွားပါလိမ့်မယ်။စင်ခံပစ္စည်းအလားအပါနဲ့ပျော်ပွဲရှင်ပွဲကိစ္စတွေမှာငွေသုံးရင်အလင်ခံရတတ်ပါတယ်။သူများကငွေချေးမိရင်ငွေလဲဆုံးရင်တူလဲတိုးပါလိမ့်မယ်။ online ရင်းနှီးမြှုပ်နှံမှုတွေလောင်းကစားအလုံးဟာဒေဝါလီခံရတဲ့အထိဖြစ်စေနိုင်ပြီးငွေရေးကြေးအငင်းပွားမှုတွေကြောင့်တရားစွဲခံရနိုင်ခြေအလွန်များပါတယ်။အခြေရင်းနဲ့ပတ်သက်ပြီးတော့လူလူတဲ့အနေနဲ့ဖုံးကွယ်ထားတဲ့ဖောက်ပြန်မှုတွေကိုသိရှိသွားပြီးရရဆက်ဆက်စွန့်ပစ်ခံရတာမျိုးကြုံရနိုင်ပါတယ်။ဒီလမှာဆွဲဆောင်မှုရှိနေတာကကောင်းတဲ့လက်တွဲဖောက်ကိုဆွဲဆောင်တာမျိုးမဟုတ်ပဲအရှိုးရှိနေကိုပဲဖိတ်ခေါ်နေတယ်လို့ဖြစ်နေပါလိမ့်မယ်။အိမ်တော်တွေမှာဆိုရင်လည်းပြင်းထန်တဲ့တန်းရတဲ့တစ္ဆာမဲမှုတွေနဲ့ရင်ဆိုင်ရနိုင်ပြီးအတန်းဖြင့်စကားတွေကြောင့်ဆက်ဆံရေးတွေကကွာရှင်ပြက်ဆဲလူနေပါအထိတင်းမာလာနိုင်ပါတယ်။ကျမကြီးပြမှာတော့လေချောင်းနဲ့စီလန်းချောင်းဆိုင်ရာပြဿနာတွေကိုအထူးသတိပြုရပါမယ်။အပြင်းစာတွေစားသုံးတာနေတဲ့စင်ပြင်းထန်တဲ့အစာစိတ်သင်မှုဖြစ်နိုင်ခြေအလွန်များပါတယ်။စိတ်ဖြီးစည်းမှုတွေကအိမ်မပျော်တဲ့ယောဂအဖြစ်ပေါ်လာနိုင်ပြီးအရေးဆုံးကတော့ဆရာဝန်မညွှန်ကြားတဲ့ဆေးတွေကိုတောက်သုံးခြင်းကပြင်းထန်တဲ့ပြည့်ထွက်ဆိုးကျူးတွေဖြစ်စေနိုင်လို့လုံးဝကိုရှောင်ကျဉ်ရပါမယ်။ကဲဒီလိုစိန်ခေါ်မှုတွေကိုတီးစီပြီးတဲ့နောက်မှာတော့အရေးကြီးဆုံးဖြစ်တဲ့ကာကွယ်ရေးအပိုင်းကိုရောက်လာပါပြီ။ပထမဆုံးနဲ့အထီးရောက်ဆုံးကာကွယ်မှုဖြစ်တဲ့တိတ်ဆိတ်ချင်းဤကိုထုံးကိုဘယ်လိုကြင်ကြံရမလဲဆိုတာလေ့လာကြည့်ကြရအောင်။ဒီလိုအကောင်းဆုံးနဲ့အန်တီမရဲ့တရားကတော့လုံးဝတိတ်ဆိတ်စွာနှီးထိုင်ခြင်းပါပဲ။တတိပြုပါပြောလိုက်တဲ့စကားလုံးတိုင်းဟာကိုပြန်ပြီးတိုက်ခိုက်မဲ့လက်နက်တစ်ခုခစ်လာနိုင်တယ်ဆိုတာကိုအမြဲတမ်းနှလုံးသွင်းထားရမယ်။ဒီတော့တိတ်ဆိတ်ခြင်းကိုဘယ်လိုကျင့်ကြမလဲ။မထင်မနဲ့ပြောရမယ့်အခြေအနေကလွဲရင်စကားမပြောပါနဲ့။အလုတ်ခွင်မှာဆိုရင်နားမကြသလိုစကားမပြောနိုင်သလိုနေခြင်းကအလီမဆုံးပါပဲ။ဘယ်သူကမှဝေဖန်တာမျိုးလုံးဝမလုပ်ပါနဲ့။အရေးကြီးဆုံးကတော့ကိုယ့်ရဲ့ခံစားချက်ထင်မြင်ချက်နဲ့အတင်းနဲ့ထင်စကားတွေကိုလူမှုကွန်ရက်ပေါ်မှာဖေတော့မှမတင်မိဖို့ပါပဲ။တိတ်ဆိတ်ခြင်းဆိုတဲ့အတွင်းပိုင်းကာကွယ်မှုအပြင်နောက်ထပ်အရေးကြီးတဲ့အပြင်ပိုင်းကာကွယ်မှုအလွှာတစ်ခုလည်းရှိပါသေးတယ်။ဒါကတော့ကံကြမ္မာကိုတဲမပေးနိုင်တဲ့ရှေးရိုးရက်ချရာကုထုံးနည်းပဲဖြစ်ပါတယ်။ဒီလကိုကြော်ဖြတ်ဖို့တဲ့နှစ်သက်ကွမ်းကာကွယ်အင်းနီလန်ကိုတုံးရပါမယ်။တစ်ခုကအတွင်းပိုင်းကာကွယ်ရေးပါ။ဒါကစစ်ပိုင်းဆိုင်ရာဖြစ်ပြီးမကောင်းတဲ့ကံတစ်တီမဖြစ်ပေါ်လာအောင်လုံဝတိတ်ဆိတ်စွာညှိချင်းဖြစ်ပါတယ်။နောက်တစ်ခုကတော့အပြင်ပိုင်းကာကွယ်ရေးအဲ့ဒါကတော့ရစ်တရားဖြစ်ပြီးရှိပြီးသားမကောင်းတဲ့ကံတွေကိုစေကြောတန့်စင်ပြီးကာကွယ်ရေးတိုင်းတစ်ခုတိဆောက်တာဖြစ်ပါတယ်။ဂွန်တိကအတွက်ရက်တရားကိုတော့ဒီနိုင်လှုံ့ဆော်ရပါမယ်။တောကြနေမနဲ့စောစောမှာဖျားတဆူရီမြောက်ရက်တောကြထောင်ကိုတွား
အဲ့ဒီနေရာကိုကိုယ်တိုင်တန်ရှင်းရလောက်ပါပြီးရင်တပြေခက်21ခက်ဒါမှမဟုတ်ပန်းဖြူ21ပွင့်လိုတန်းပြီးလူပုံအလဲမှာအရှက်ကွဲခြင်းနဲ့သူတစ်ပါးရဲ့မကောင်းပြောဆိုခြင်းဘေးကနေလွတ်မြောက်ပါစေလို့ဆုတောင်းရပါမယ် ကျမ်းမာရေးနဲ့ဘေးအန္တရာယ်ရဲ့ကင်းရှင်းရေးအတွက်ကတော့ရေတန့်ဘူးတွေကိုရင်ငတ်နေသူတွေခရီးသွားတွေကိုလှူဒန်းပါဒါမှမဟုတ်ဖះမှာရေကလှူဒန်းနိုင်ပါတယ်ပြီးတော့ညာအိပ်ရမဝင်ခင်တိုင်းမေတ္တာတော့ကို3ခေါက်ရွတ်ဆိုပါဒီအကျင့်နဲ့ရန်သူကိုမိတ်ဆွေဖြစ်စေပြီးပြင်းထန်တဲ့အန္တရာယ်နဲ့ကောက်ွယ်ပေးတယ်လို့ဆိုကြပါတယ် ငွေကြေးအခက်အခဲတွေဖြစ်လေစေဖို့အတွက်ကတော့မိဘမဲ့ခေဟာဒါမှမဟုတ်ဖိုးပွားရည်တာကိုတွားပါအချို့ရည်အမွေးနိုင်တာဒါမှမဟုတ်စေဝါပစ္စည်းတွေလူရန်မှာဒါဟာချက်စင်းနေတဲ့ကံကြမ္မာကိုပြန်လည်မြင့်တင်ပေးနိုင်တဲ့အစွမ်းထက်တဲ့ရထျားတစ်ခုလို့ဆိုပါရင် အဆုံးသက်အနေနဲ့ပြောရရင်ဒီလောက်ရဲ့စင်ခေါ်မှုတွေကိုကြောက်စရာအန်တဂျီတစ်ခုအနေနဲ့မဟုတ်ပဲကိုယ့်ရဲ့ပညာဉာဏ်နဲ့တတိတရားကိုစမ်းသပ်တဲ့အတိအကျရှိတဲ့စမ်းသပ်မှုတစ်ခုဖြင့်ရှုမြင်ကြည့်ကြရအောင်ဘဝဆိုတာအမြဲတမ်းပန်းခင်းလန်းမဟုတ်ပါဘူးတခါတည်းရမှာစူးခင်းလန်းတွေလည်းရှိနေတာပါတယ်ဒီစကားကရွှေ့ဆက်ရမယ့်ခက်ထဲတဲ့ကာလကိုဘဝခရီးရဲ့အပိုင်းဆိုင်တစ်ခုအဖြစ်နားလည်စေဖို့ကူညီပါလိမ့်မယ်ဒီအထရာဒီကိုယုံကြည်မှုတတိတရားတို့နဲ့လိုင်းနာဆောင်ရွက်ခြင်းကသာဒီခက်ခဲတဲ့ကာလကိုပေးကင်းစာချော့ဖြတ်ပြီးမကောင်းမှုအလုံးကိုတန့်စင်ဖယ်ရှားနိုင်မဲ့တခုတည်းသောတောချက်ဖြစ်ပါတယ်။ကဲဒီတင်ပြချက်ကိုအဆုံးသတ်တဲ့အနေနဲ့ဒီမိကုံးလေးတစ်ခုကိုခြံထားခဲ့ခြင်းပါတယ်။ဘဝကြီးဟာစူးရနဲ့ကင်းနေခြင်းမှာလူတစ်ယောက်ရဲ့တကယ့်စံကျင်တုံတရားကိုဘယ်အရာကအမှန်စင်စစ်စမ်းသပ်နေတာပါလဲ။